မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီနေကြောင်ဆောင်ရှယ်၄၀ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးပြန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီနေကြောင်ဆောင်ရှယ်တပ်ဖွဲ့ဝင်အကြောင်း၄၀ဟာနမ်မြုပ်ကိုဖျက်၍ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာခရိုင်နယ်သို့ဝင်ရောက်လာကြောင်းဘင်္ဂလားဒေ့ရှ်မီ
စစ်ကောင်စီနေကြားဆောင်ရှယ်40ဝန်းရောက်လာသည်ကိုဘင်္ဂလားဒေ့ရှ်နိုင်ငံသားဤဝန်ကြီးဌာနရဲ့မြန်မာနိုင်ငံဆိုင်ရာညွှန်ကြားမှုချုပ်ကအတည်ပြုသည်ဟုဆိုပါသည်ထိုနေကြားဆောင်ရှယ်များဟာရခိုင်ပြည်နယ်မှာအာရခကျတ်တော်၏နှင့်တိုက်ပွဲဖြစ်ပွားပြီးနောက်နေဆက်ဖြတ်၍ထွက်ပြေးခိုးလုံလာခြင်းဖြစ်တယ်လို့ဆိုပါသည်ဘင်္ဂလားဒေ့ရှ်နိုင်ငံကောပဇာခရိုင် တကနက်နေကြာမြင်းနဲ့မြန်မာနိုင်ငံနဲ့နယ်မြေရခိုင်ပြည်နယ်မောင်တော်မြို့နယ်ကြားမှာလက်နက်များကိုဘင်္ဂလားဒေ့ရှ်နေကြာဆောင်တပ်ကတင်းယူလိုက်ပြီးထိုသူများကိုထိန်းသိမ်းထားလိုက်သည်ဟုဆိုပါသည်စစ်ကောင်စီနေကြာဆောင်ရှယ်များဟာပြီးခဲ့တဲ့ဖေဖော်ဝါရီနဲ့မလအစောပိုင်းမနို့မှာလေမလအစောပိုင်းနို့မှာလေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးဝင်ရောက်ခဲ့ကြပြီးယခုအချိန်နဲ့ဆိုလျှင်၃ချိန်မြော
Bangladesh အစိုးရကထိုလ15ရက်နေ့မှာမြန်မာဘက်ပြန်ပို့လိုက်ပြီးမန္တလေးအစောပိုင်းမှာဝင်လာတဲ့288ဦးကိုပြီးခဲ့တဲ့ဧပြီလ25ရက်မှာပြန်ပို့ပြီးဖြစ်ပါတယ်။ Bangladesh ဘက်ထွက်ပြေးတဲ့နေကြာဆောင်ရဲနဲ့လာဝကဝန်ထမ်းစုစုပေါင်းမှာယခုအချိန်နဲ့ဆိုလျင်658ဦးရှိလာပြီးဖြစ်ပါတယ်။စစ်ကောင်စီစစ်သားများနဲ့နေကြာဆောင်ရဲများဟာအိန္ဒိယနိုင်ငံမီဇိုရန်ပြည်ရဲ့တို့လည်းပြီးခဲ့တဲ့နှစ်နိုဝင်ဘာဒီဇင်ဘာနဲ့ယခုနှစ်ဇန်နဝါရီလတွင်စုစုပေါင်း5ချိန်တိုင်ပြည်ဝင်ခဲ့ကြပါသည်။2023နိုဝင်ဘာ23မှာပထမအကြိမ်နိုဝင်ဘာ26ရက်မှာဒုတိယအကြိမ်နိုဝင်ဘာ29မှာတတိယအကြိမ်ဒီဇင်ဘာ29မှာသတုထအကြိမ်ဇန်နဝါရီ6ရက်မှာပြည်ဆမအကြိမ်တို့ဖြစ်ပါတယ်။မြန်မာနိုင်ငံသည်တရုတ်အိန္ဒိယဘင်္ဂလားဒေ့ရှ်ထိုင်းလာအိုအိမ်နီးချင်း5နိုင်ငံနဲ့နယ်နိမိတ်ထိစပ်လျက်ရှိရာစစ်ကောင်စီတပ်ဖွဲ့ဝင်များထွက်မပြေးဘူးဒီမှာလာအိုတနိုင်ငံတည်းသာကြံရှိပါတော့တယ်။ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်နဲ့ဘူးတီတောင်မြို့နယ်တောင်ပိုင်းတန်တွဲမြို့နယ်တို့မှာတိုက်ပွဲများအပြင်းထန်ဖြစ်ပွားနေကြောင်းလည်းအေအေပြောခွင့်ရပုဂ္ဂိုလ်ဦးခိုင်သူခါကမေလ10ရက်နေ့မှာဖြေကြားထားပါတယ်။မောင်တော်နယ်ဘူးတီတောင်မြို့နယ်တို့ရှိစစ်ကောင်စီနေကြာကြောင့်စခန်းများတရင်များကိုအေအေကယခုမေလပိုင်းအရပိုင်းတွင်မှဇက်တိုက်သိမ်းပိုင်လျက်ရှိတယ်လို့ဒေတာရင်းမီဒီယာများကဖော်ပြထားကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တန်တွဲတိုက်ပွဲမှာစစ်ကောင်စီကဒေတာကန်စစ်တပ်ဆင်းများအားအုံပြုနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်တန်တွဲမြို့နယ်မှာစစ်ကောင်စီကအတင်းအဓမ္မခေါ်ယူကစစ်တနက်ပေးထားတဲ့ဒေသခံများအားတိုက်ပွဲများမှာအုံပြုတိုက်ခိုက်နေကြောင်းသိရပါဗျ။တန်တွဲမြို့နယ်တထင်းရာလက်စစ်စီမံကိန်းအနီးရှိနန်းချောင်းပြားချောင်းရေကောက်ပရစ်ဒေါ်မြရေကောက်စုပုတ်ကုံဖယံမော်ချင်းကွင်းစတဲ့ကျေးရွာများအနီးမှာစစ်ကောင်စီနဲ့အာရခတပ်တော်အေအေတို့ဧပြီလ26ရက်နေ့မှစပြီးတိုက်ပွဲပြင်းထန်နေပါဗျ။နန်းချောင်းကျေးရွာမှာဒေသခံတို့ကတန်တွဲမြို့နယ်အနီးနာကရွာသားတွေကိုစစ်တနန်းတက်ရမယ်ဆိုပြီးတော့အတင်းအဓမ္မခေါ်တဲ့နောက်ပြီးစစ်တိုက်ခိုင်းတဲ့တိုက်ပွဲအတွင်းမှာတည်သွားတဲ့သူတွေရှိတယ်လို့ထွက်ပြေးသွားတဲ့သူတွေလည်းရှိတယ်ဟုပြောပါရယ်။နိုင်ငံအနှံ့စစ်မျက်နှာများမှာအရေးနိုင်နေတဲ့စစ်ကောင်စီဟာစစ်အင်အားဖြည့်တင်းရန်ရည်ရွယ်ချက်ဖြင့်အရွယ်ရောက်သူတိုင်းစစ်မှုထမ်းရမည်ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ10ရက်မှာပြဋ္ဌာန်းလိုက်ပါရယ်။ရင်းနောက်စစ်ကောင်စီဟာတန်တွဲဒေသခံများအားအတင်းအဓမ္မစုဆောင်းကငပ်ပလီအခြေဆိုင်အမှတ်55ချင်းမြန်တက်ရဲမှာဖေဖော်ဝါရီနဲ့မတ်လအတွင်းကစစ်တပ်နဲ့ပေးပြီးနောက်မြို့အဝင်ထွက်နဲ့စစ်ဆေးဂိတ်များမှာကင်းဆောင်ခိုင်းခြင်းများစစ်မြေပြင်သို့ပို့ဆောင်ခြင်းများလှုပ်ဆောင်နေခြင်းဖြစ်ပါရယ်။တန်တွဲတိုက်ပွဲမစတင်မီဧပြီလ9ရက်ကရခိုင်ပြည်နယ်စစ်ကောင်စီဝင်ကြီးချုပ်ဦးထိန်လင်းဟာတန်တွဲမြို့ကိုသွားရောက်ပြီးစစ်မှုထမ်းဥပဒေအကြောင်းကိုဟောပြောရင်းပြည်သူများကိုမတ်လုံးပေးဆွဲဆောင်ခဲ့ပါရယ်။ဒေသခံတွေကိုနှစ်ပတ်တင်နိုင်ပေးပြီးစစ်တိုက်ခိုင်းနေတာပါမြို့ပေါ်နဲ့အဝင်ထွက်စစ်ဆေးဂိတ်တွေမှာကင်းဆောင်ခိုင်းတာလည်းရှိပါတယ်မြို့ပေါ်မှာတော့စစ်ကောင်စီကအစစ်စေးတင်းကျပ်ထားတယ်ဟုတန်တွဲမြို့ကန်တူကပြောပါတယ်တန်တွဲမြို့မှာမေလ၄ရက်နေ့မှာလည်းစစ်ကောင်စီနဲ့အေအေတို့တိုက်ပွဲပြင်းထန်ကြောင်းသိရပါတယ်ရခိုင်မှာစစ်ကောင်စီနဲ့အာရခတပ်တော်အေအေတို့2023ခုနှစ်နိုဝင်ဘာမှစ၍တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီက၎င်းတို့ထိန်းချုပ်ထားစဉ်မြို့နယ်များရှိအရက်သားပြည်သူများကိုအတင်းအဓမ္မစုဆောင်းကစစ်တနန်းပေးပြီးတိုက်ပွဲများမှာအုံပြုနေခြင်းဖြစ်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြည်ပသတင်းမီဒီယာတွေပြောတဲ့မြန်မာပြည်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။အခုပထမဆုံးနီကီအေရှားသတင်းဌာနမှဖော်ပြခဲ့တဲ့အမေရိကန်နိုင်ငံဟာမြန်မာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုလက်နက်မဟုတ်တဲ့အကူအညီတွေပေးဖို့စီစဉ်နေတာပြဿနာကိုပိုဆိုးလာနိုင်စေပါတယ်လို့သုံးသပ်ထားတဲ့မြန်မာရေးတက်ကြွလှုပ်ရှားသူမိုက်ကယ်ဟတ်ရဲ့သဘောထားအမြင်ဆောင်ပါကိုတင်ဆက်ပေးချင်ပါတယ်။
အခုဆိုရင်မြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်တပ်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဒေါ်လာရေးတပ်ဖွဲ့တွေနဲ့တိုက်ခိုက်ရမှာခံစစ်ဘက်ကိုရှောင်နေပါတယ်။ ယခုအချိန်မှာအနောက်နိုင်ငံတွေအနေနဲ့မြန်မာနိုင်ငံကအတိုက်ခံအင်အားစုတွေကိုကူညီထောက်ပံ့ဖို့အကောင်းဆုံးအချိန်ဖြစ်ပါတယ်။ဒါပေမဲ့လည်းလက်ရှိမြေပြင်မှာမြန်မာစစ်တပ်နဲ့အဓိကတိုက်ခိုက်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာဒီမိုကရေစီကြီးမှန်းချက်ထက်သက်ဆိုင်ရာလူမျိုးစုအကျိုးအတွက်ဖွဲ့စည်းထားတဲ့အဖွဲ့တွေဖြစ်ပါတယ်။ အမေရိကန်အစိုးရကမြန်မာနိုင်ငံကအတိုက်ခံအင်အားစုတွေကိုကူညီထောက်ပံ့ဖို့လုပ်နေတဲ့မူဝါဒတွေဟာဒီမိုကရေစီမြင့်တင်ပေးမယ့်အစားရှေ့ပြည်သားစေဝံကွဲမှုတွေကိုပိုဆိုးစေမယ့်အလားအလာရှိနေပါတယ်လို့စောင်းပါရှင်ကဆိုပါတယ်။အမေရိကန်အစိုးရဟာယခုဘဏ္ဍာနှစ်မှာမြန်မာနိုင်ငံအတွက်ပေးအပ်မယ့်အကူအညီကိုဒေါ်လာ160ခွနတန်းအထိတိုးမြှင့်ပေးအပ်ဖို့အလို့တော်ကနေအတည်ပြုလိုက်တဲ့အထက်မှာဒေါ်လာ25
kunyi tau bambo a deep you get it bones and a dime japari. Asawaima, lenam hote a kunyi bevo sobe, tiga piacidine, gentu chinego, popiare, the hinsale a kunyi pegevare, now by maro, bobo tinteme, selene piacidigo, be a kevare. American Nangaha, Gavan Nanganiga, Democracy, Tongabo, Amyakuni, Taupani Shivime, Leshim Yamananga, Siniha, Don Sansuji, Zeta, Soya, Usan Singalu, Pepetata, Kuni, Taupanu Jari, Sini, Mahoto Babu. Akuchema, Yamananga, Lumiosungeri, and like Say Say Quetame, Lanja Mogu, Shanibari, Democracy, Pianyabu, Chopan and Yama, Kipakani, Lambi, Lolo Nide, Mutan, Yuye, Soya, and Ujiha, Nanganga, Tandaman Yine, Alo Pawine, New Bauque, Pola, Al Chopan and Yama, Jipare, Kankanagani, Pawimare, Tabime, Yamananga, Dreamaro, Dainda Lanaka, and Puri, yet seeing Yaka, Po Yijinibari. American Nanganga, Yamanangango, PMA, Panangwego, Ludazin Sanamu, Kuniri, Pibone, Yebe, Puesidigo, Po Agana, and Lupibo, Drape, Don't they marry? Akusalebi, Yamanang, Zedeha, American Net, the Yok Nananga, Bubang Sangyapo, a Queen Lamp, Tedelu, Don't that Tale, that he saw Sangy, Sambago, Tinsepe, Jamari. Dio Nangaha, Nanganaga, Jia, Kesari, Sangya Teniama, American Nanganga, Bahajan City, Shini, the Lesura, then the Yashini be made, Yamanangama, Pripaka, Tankamuri, Po Dola Mesoe, Badudrama, Jo Mishirago, Lekambi, Mayungi Mune, then the Arigo, Jolavo, Lurelo, Washington DC, it says, Yamajine, Asha, Ye, Janjin, Dujo, Sangap, Yavari. Dio Nangaha, Yamanangama, Dingi, Itamu, Sharam, Ninjame, Sigong, see, Pilta, Tamagoro, Melulare, Zao. Taha, the young American, Adika, I mean, Quebia moved in it, Tango, Josanga, don't that Tajale. Tishiabare. Balloon, Yanjay, the water, New Jamu, where Pippi, Nibima, America, Yashi, Diana, Lenaka, and Puerto Yango, Tedrabi, Lumiozugo, Chicane, Ocho, Ye, Puerto, Titan, Nine Bopjabare, American, Soya, and Ine, Lenaka, and Puerto Ye, Taikai, Nine Swango, Mutin, Babu, Kuniraha, American, Drayo, Yamananga, Drapa, Jo Machine, Naimabu. Yamanang drop out, Joe Machine, I'm a bullet, don't that has out this year, buddy.